아쿠 그래미 수 노미네이트 시인고 43년 윈 미러 마 15년 수야 치 게레 가바보가 아쪼자 송 라바지 두구 핏데 이미네의 찬다 조아 무레 짱고 뻬뻬 삐도 마 핏바레 오스카 수야 라쇼 이루 야레 에누비야 치네 마 두우 바원 레 핏바레 투야 슬레셰 이 뜻이 어미 조자 무레가 암냥괴 딴 190 라디고 야치 용 아투 어미 게 바레 에체인 가로 투예 에체인 이 뽀뱌 베르바 가 마 투예 슬레셰 이 뜻이 라 어미 무미 야 치 게 우와우 누가 미에란 퇴소마 신이게 바래 이미네의 반에마 돌아 딴네 시비시 바래 다비메 뚜야 뇌리고 뢰 똥니다가로 아얀메 투사마에노 뚜야 뜻신니고 그유사이 나타오지메 소인레 reverse land of vantage arica game 소니아들로 칸사마 핏바래 누가 디토리 마신가마 베 지빈게라바 다차 누비야 신네 마두다가로 뚜야 무예 사리고 쏜콰비로마 퇴트와리 마치지메 핏바래 이미네가로 디토리마 아치차니다이메로베 누가 쏜뱌케바래 누가 디토리마 산이들로미야옹인티 산인지 나롱 바이산게바래 헤비 산로 아미비타래 에미네의 빠르마송 앵가로 스테리톰묘네마 시바래 스튜얀베 7900조 시레 앵이고 1996마 디사오케라바 다비메 누가 디엔이고 돌아딴 140네 2000년에 세덴발라마 외유케바래 누가 스케이드 묘네가 산이마 아치드로냐니게바래 나베마로 에이산인지 탁고 산이들롱 탁외보 소메라이바래 레체스터 헤이가 산인지가 뚜야 레들로 야이니냐 산인로 피니바래 스튜얀베 1900조 시레 산인지고 케마 산인지로 레 루디냐바래 바짱레스로 케마의 안인사 오그라 핏데 찰레스 강웨가 바인산게루베 핏바래 디사인지고 얼론롱존네 채널마 디사우타바래 뚜마 에칸 6칸네 예쇼칸 5칸괴 시바래 에간 တစ်ခု စီ မှာ အေကန် ပါတဲ့ အေကန် ပုံစံ တိစောက် ထားပါတယ် မူးမင် လဲ သွား စီ လောက် အောင် ကောင်း တဲ့ အိမ် ပြင်စင် ခြေနေ ကစား ခွင် ရေကုန် ပါတဲ့ ရေကူးကန် စပါ ကင်မရာ လို့ ခေါ် တဲ့ ဖြော်ပြင်းနဲ့ ဂိမ်း ကစား ခန်း ပါဝင် တဲ့ ကတ်စောက် စတဲ့ အရာ တွေ အစုံ ပါပါတယ် ဗျာ ကား ကြိုက် တဲ့ ရပိုင် ထဲ မှာ လဲ အီမီနန် က ပါပါတယ် သူ့ မှာ ကား ပေါင်း 12 စီ လောက် မှ ရှိ ပါတယ် ဗျာ သူ့ရဲ့ အားလက် ချိန် တွေ မှာ သူ့ရဲ့ တန်ဖိုးကြီး ကား တွေ ကို မောင်း နေလေး ရှိ ပါတယ် ပထမ ဆုံး အနေ နဲ့ ဒေါ်လာ 3000 ခွဲ တန် သူ့ရဲ့ Aston Martin VH Vantage အကြောင်းပြောပြပေးတော့ပါမယ်ဒီလိုမျိုးရန်လာပတဲ့ကားကအလွန်အပြည့်မြန်တဲ့ဖရန်ဒရစ်ဆန်တကောင်လိုပါပဲတနအီကိုကီလိုတရာလောက်မောင်းနေနိုင်စွမ်းရှိပါတယ်ဒီကားကိုတုံးဆက်ကမမြင်လိုက်ရင်တော့မှအီတာလန်အင်ဂျင်ရဲ့ဆွဲဆောင်မှုကြောင့်အီတာလန်ကားတွေရဲ့အဖန်ဖြစ်လာနိုင်ပါတယ်ဖတ်စတဂျင်းနက်စ် 5 7 5 8အပါဝင်ဖရာရီယာကထုတ်တဲ့ကားတွေဖြစ်ပါတယ်အဲ့ဒီကားတွေကအရန်မိုက်တဲ့ကန်နဝင်ပြိုင်ကားတွေပါနောက်ထပ်တန်မိုးကြီးရဲ့ကားတစ်စီးကတော့ပရိုဆက်ကာရီယာ GT ပဲဖြစ်ပါတယ်အဲ့ဒီကားကတော့လမ်းပေါ်မှာအလွန်တွေ့ရခဲ့တဲ့ကားတစ်စီးပါသူ့မှာက4 GT ဟာဝဲ i5 ဖိုင်တာ the process 911 GT3 IS 4.0လည်းရှိပါသေးတယ်ဗျဒီလိုမျိုး 4 set GT3 ကိုအလွန်ကြိုက်တဲ့အတွက်ဝယ်ခြင်းစိတ်ကိုလည်းထိန်းချုပ်မရခဲ့ပဲဝယ်ရခဲ့တာပါဒါပြင်အလွန်မြန်တဲ့ 911 GT2 ကိုလည်းထပ်ဝယ်ခဲ့ပါသေးတယ် ဒီကားတစ်စီးရဲ့တန်ဖိုးကအမေရိကန်ဒေါ်လာ30သုံးသိန်းလောက်တန်ဖိုးရှိပါတယ်အီမီနမ်ကားတွေဖြင့်နောက်ထပ်သွားလာရေးခြင်းဖြစ်တဲ့ကိုပိုင်လေယာဉ်တစ်စီးလည်းပိုင်ဆိုင်ထားပါတယ်အဲ့ဒီချက်ကိုတော့ကျွန်တော်တို့လုံးဝမေ့ထားလို့မရပါဘူးเนาะဘာကြောင့်လဲဆိုတော့ဟုံးတောက်အောင်မြင်တဲ့ရပ်ပါတိုင်းကကိုပိုင်လေယာဉ်တစ်စီးပိုင်ဆိုင်ထားကြလို့ပဲဖြစ်ပါတယ်အဲ့ဒီလေယာဉ်တွေကတော့သူ့
ောင့်သူကကိုပိုင်နေပုံကနေစဉ်းစားသလိုဖြစ်လာတာလည်းဖြစ်နိုင်ပါတယ်ကျွန်တော်ပြောပြခဲ့တာတွေကိုကြည့်ပြီးတော့အီမနာကိုအရန်အထင်ကြီးသွားမယ်လို့ထင်ပါတယ်နောက်ထပ်ဂျီနူးအားစရာကောင်းတဲ့ချက်ကတော့သူကအခြားရပ်ပိုင်နဲ့မတူဘဲနဲ့ဘိုလက်စ်လက်ပတ်နာရီကိုကြိုက်တဲ့ချင်းပဲဖြစ်ပါတယ်အချားရပိုင်လိုမျိုးရွှေချင်းကျိုးကြီးတွေနဲ့အချားတံမိုးကြီးလဝဲရနာတွေဝတ်ဆင်နေမှရှိပဲနဲ့ Rolex နာရီကိုသာဝတ်ဆင်နေရှိတဲ့အတွက်ကြောင့်ဖြစ်ပါတယ်။ဒီ Rolex နာရီကသူ့အတွက်အကောင်းဆုံးလက်ဆောင်လို့လည်းပြောလို့ရပါတယ်။ဒါပေမဲ့အဲ့ဒီမတိုင်ခင်ကသူကသူ့ရဲ့တောက်ပတဲ့အယုတ်တွေအတွက်ဒေါ်လာထောင်နဲ့ရှိပြီးတော့မှသုံးဆွဲခဲ့မှုပါတယ်။သူ့တန်းရတဲ့ဖြစ်လာတဲ့အချိန်မှာတော့ဒီ Rolex ဆန်တဆိုင်လုံးကိုဝယ်ဖို့အထိစိတ်ကူးရင်းခဲ့ပါတယ်။သူ့ရဲ့မန်နေဂျာကသူ့ကိုနာရီတွေဆက်ဝယ်ဖို့ပဲအကြံပြုခဲ့ပါတယ်။သူ့ရဲ့အရှင်ကအချင်းတို့များကလည်းနိုင်ရီစူဆောင်းရင်းနဲ့ကုံဆုံးခဲ့ပါတယ်။န
Nama yellow growth alpha pk rollers nai ကိုလည်းသူ့လက်ထက်မှာအမြဲတွေ့ရမှာဖြစ်ပါတယ်။သူ့အနေနဲ့ rollers nai ပေါင်းများစွာကိုအရင်ကပတ်ခဲ့ပူပါသေးတယ်။ရေစိမ်းကန် stainless steel အနက်ရောင်တိုင်ခွက်နဲ့ sus miner လည်းသူ့စီမှာရှိပါသေးတယ်။နောက်တစ်ခုကတော့ stainless steel နဲ့ပြုလုပ်ထားပြီးတော့မှတိုင်ခွက်တွေမှာစိမ်းစီထားတဲ့ရွှေဖြူရောင် rollers president nai နဲ့တိုင်ခွက်တွေမှာရောမကနနေနဲ့ရွှေဖြူရောင်ဖြော့ဖြော့ dates nai ပဲဖြစ်ပါတယ်။ဒါအပြင်သူကအခြားလက်ပတ် fancy ပစ္စည်းတွေကိုဝတ်ဆင်ရတာလည်းအလွန်ကြိုက်တဲ့တူတူပဲဖြစ်ပါတယ်ဗျာ။ကဲဒီကြောင်းတွေကိုနောက်မှကျွန်တော်ဆက်ပြောပြပါမယ်။သူက Rolex ကိုဝယ်တော့မယ်ဆိုရင်ဝယ်နိုင်ပါစေအမြဲတမ်းနှစ်ခါပြန်စစ်ပါတယ်။ဒါတွေကသူ့အတွက်တကူရီသုံးဆောင်နေတဲ့လိုအပ်တာမဟုတ်ဘဲနဲ့သူ့ရဲ့ယူသူမှုကြောင့်သာဝယ်ယူနေခြင်းပဲဖြစ်ပါတယ်ဗျာ။သူ့ရဲ့ဘန်ထဲမှာငွေတွေဘယ်လောက်ကျန်ငယ်လဲစစ်သေးကြည့်မယ်ဆိုရင်တော့သူ့ရဲ့သမီးဟေးလီကိုကြောင်ကောင်းကောင်းမှပြီးအောင်ထိုင်လောက်တဲ့အထိကျန်နေသေးတာကိုတွေ့ရမှာပါ။သူသမီးကြောင်းစိတ်ကိုပူပင်နာမရှိတာကိုလိုချင်ခဲ့ပါတယ်သူကအရန်ကြိုက်တဲ့ Rolex ဝယ်တာတွေကိုရက်ပြီးတော့မှသူသမီးအစီပြပြင်းနဲ့ကြီးပင်းလာတာကိုလိုချင်ခဲ့ပါတယ်သူ့ရဲ့သမီးဟေလီနဲ့ပတ်သက်တဲ့အကြောင်းတွေကိုလည်းသူ့ရဲ့သချင်းဆက်သွယ်ရေးမှာတွေ့လာမှာဖြစ်ပါတယ်သူသမီးကသူ့အတွက်တန်ဖိုးမဖြစ်နိုင်တဲ့အရာတစ်ခုပဲလို့သူကအမြဲပြောလို့ရှိပါတယ်သူ့ရဲ့သမီးပြောရှင်မှုတက်ဆိုရင်ဒေါ်လာ3000ဆာအသုံးပြုခဲ့ပါတယ်သူသမီးဟေလီကအခုအချိန်မှာဆိုရင်တော့ Instagram မှာ3000ဆာရှိတဲ့ fashion နဲ့ခက်ယူသွား influencer တစ်ယောက်ဖြစ်လို့နေပါပြီသူမကနေ့စဉ်သူဘာတွေအစ်စန်းနဲ့ထွင်ဝင်နေလဲသူဘယ်တွေကိုဆက်လက်ရှောင်နေလဲဆိုတာကိုအမြဲတင်လေးရှိပါတယ်သူရဲ့အရင်ကငွေကြေးပြဿနာတွေကိုပြောပြခဲ့ပါတယ်သူမောင်မြင်ခင်လေးတွေနေတော့ကခရစ်စမတ်မတိုင်ခင်အထိသူ့မှာဒေါ်လာ40လောက်ပဲရှိခဲ့ပါတယ်အဲ့ဒါတွေကိုသူသမီးကြောင့်စေးအတွက်အသုံးပြုခဲ့ပါတယ်တမ်းမမသာချမ်းသာပြီမဲ့လဲသူရဲ့အရင်ကအချိန်တွေကိုတော့လုံးဝမမေ့ခဲ့ပါဘူးနော်အခုသူ့မှာဒေါ်လာတန်မမသာချမ်းသာနေပြီမဲ့သူရဲ့ခက်ခဲတဲ့ဘဝတွေကိုသူ့ရဲ့တခြင်းတတော်များတွေ့နေမယ်ဆိုတာကိုလည်းကျွန်တော်တို့အားလုံးသိပြီးသားဖြစ်မှာပါခင်ဗျားသာသူ့ရဲ့ပရိသတ်ဆက်ဖြစ်မယ်ဆိုရင်တော့သူ့ရဲ့အတိတ်ကဆေးဆွဲနေတဲ့သူ့ရုံးကကြရာတွေကိုတီးပြီးဖြစ်ပါမယ်ဒီရာတွေကသူ့ကိုအောက်ဆုံးအထိဆွဲချလိုက်ပါတယ်နောက်ပိုင်းမှာတော့သူ့ကိုသူပြန်တိဆောက်ပြီးတော့မှအောင်မြင်မှုတွေတစ်ခုပြီးတစ်ခုရအောင်လုပ်နိုင်ခဲ့ပါတယ်ဒါပေမဲ့သူကသူ့ရဲ့ဆေးဆွဲနေတဲ့ဘဝကိုသူ့တက်ပို့ပြီးတော့မှအကျမ်းမှလာစေတဲ့ဘဝအဖြစ်နဲ့ပြောင်းလဲနိုင်တဲ့အခြေအနေကိုရခဲ့ပါတယ်အဲ့ဒီဖြစ်ရတော့လေးချင်ငံအီမီနန်နဲ့ပြုတ်ချင်းနဲ့ဖြစ်ပါတယ်။အီမီနန်ကသူ့ရဲ့ဘဝကိုလေးချင်ငံအချိန်စရာထဲမှာပိတ်ထားလိုက်ပါတယ်။ဒီစီဇန်တွေကသူ့ကိုစတင်နီချင်တွေကလည်းစပြီးတော့မှအောင်မြင်မှုတွေရလာအောင်တွန်းပို့လိုက်တာဖြစ်ပါတယ်။သူပြောနေကြစကားလေးလည်းရှိပါတယ်။တကယ်တော့ပြီးရဲ့ဆိုတာကအကျမ်းမအောင်အသက်သာဆုံးလုပ်တဲ့နည်းထူပါပဲ။ဒါပေမဲ့ဒီဟာရဲ့အဆုံရလည်းကတော့အဆိုးဆုံးဖြစ်လာစရာမရှိပါဘူး။တဲဆိုတစ်ခုကိုသူ့ရဲ့ဒီမီနန်လေးလိုက်တယ်။ပြီးတော့သူ့ရဲ့ခန္ဓာကိုယ်ကိုတားရတဲ့ကောင်လို့ပြောင်းလဲဖို့ရင်းနှီးမြှုပ်နှံမှုတွေစတင်ခဲ့တယ်။သူရဲ့အချိန်တွေသူရဲ့ငွေတွေအားလုံးကိုဒီအတွက်အကုန်လုံးရှင်းလိုက်ပါတယ်သူတို့ချင်းနဲ့အချိုးစားရတဲ့အထိရင်းနှီးခဲ့တာပါဒါပေမဲ့တင်ပြလိုက်တဲ့အခြားတစ်ဖက်မှာတော့ကျွန်တော်တို့မိမိမိသေးတဲ့သူရဲ့ဆေးဆွေးတာကရုတ်တရက်အကောင်ဘက်ကိုရောက်သွားပြီးတော့မှအစေလုံးဝပြတ်သွားပါတယ်ကျွန်တော်အခုပြောပြပေးခဲ့တာကအီမီလရဲ့တန်းချီရဲ့သူရဲ့ဒေါ်လာတွေကိုသုံးပုံဆွဲပုံတွေဖြစ်ပါတယ်မိတ်ဆွေတို့ကြိုင်းသက်ကြနေမျိုးထင်ပါရဲ့မိတ်ဆွေတို့အမြင်တွေကိုလည်း comment တွေမှာလွတ်လပ်စွာနဲ့ဆွေးနွေးပါရနော်ကျွန်တော်ဗီဒီယိုလေးကိုကြည့်ပြီးရင်တော့ like and share လေးလုပ်ပြီးကိုမေးကြပါနဲ့ဗျာဘူးသွားရောက်တဲ့အကြောင်းအရာတွေကိုအမြဲတင်ဆက်ပေးမှာဖြစ်တဲ့အတွက် subscribe နဲ့ game notification နဲ့လုပ်ပေးကြပါအောင်နော်ကျေးဇူးအထူးတင်ရှိပါရစေဗျာရှိပါစေ